အချင်းနဲ့ပတ်သက်ရဆိုတာလေအချင်းဆိုတာတော့မတီးမြဲအခုချိန်မှာလေအများကြီးပဲအများဆုံးမှာအများကြီးပဲကွာတရွေးချယ်စရာတွေကမို့လို့ပေါ်ပြီးတော့ဒီ application တွေလောက်များနေတဲ့အခါမှာတစ္ဆာဖောက်ဖို့အရန်လွယ်ဒါပေမဲ့ဘာနဲ့ထိန်းရလဲဆိုတော့တန်ရောစင်နဲ့ပြီးတော့တယောက်နဲ့တယောက် respect ထားမှုပေါ့တယောက်နဲ့တယောက်မရှိတဲ့အချိန်မှာရောရှိတဲ့အချိန်မှာရောအတူလက်တွဲထားနိုင်မှုအဲ့ဒါတွေကအရေးကြီးပါရဲ့လို့ထင်ပါတယ်မင်္ဂလာပါရှင်ဆိုင်မမဲဒီနင်းဘက်ရှော့ကအမိုင်းနဲ့စခဲ့လဲခဲ့လဲသူကိုယ်တိုင်လည်းဒီမှာဝယ်တယ်ပေါ့နော်အခုကြတော့တို့ရဲ့ဒါစိုက်ပွင့်ပွဲအတွက်အထိမ့်မဲ့နေနဲ့ဖွင့်တဲ့ပြန်ဖွင့်တဲ့နေလေးဆိုတော့လေအရန်ကိုထူးကြနေလေးပါဟုတ်ပွဲတက်ပွဲတက်အိတ်ကစပြီးတော့မှကျွန်တော်နဲ့ fashionable ဖြစ်တဲ့အိတ်တွေရောအများကြီးရှိပါတယ်အပြီးလို့ရှိရင်တို့အဓိကတို့စီမှာတော့ sweet ကြိုက်တာပေါ့နော်branded လေးတွေထားပေးရပေါ့နော် David Jones ဆိုတဲ့ brand ရဲ့ Aldo တို့ဟိုမှာပေါ့အဲ့လိုမှ Chasing Geek တို့အကုန်လုံးကိုတို့ original asset တွေပေါ့နော် authentic တွေလည်းရှိတယ်ပြီးတော့ David Jones ကတော့ဒီမှာအဓိကပေါ့နော်ဘာလို့လဲဆိုတော့ Hong Kong brand လေးအရန်မိုက်တယ်အလဲတလေးလည်းအရန်ကောင်းတယ်ပေါ့နော်အဲ့ဒါလေးတော့တတိထားမိရဲ့ရှင်သူကအဲ့လိုခွဲထားတာဖြစ်တဲ့အတွက်ဘလိုဖြစ်ဖြစ်ပေါ့နော်ဘလိုမျိုးကြိုက်လဲစိတ်ကြိုက်ရွေးချယ်လို့ရတယ်ကိုယ့်ရဲ့အကြိုက်နဲ့မျိုးစုံရွေးလို့ရတယ်ကွာဒီမှာဆိုလို့ရှင် brand ကြိုက်လား brand ကြိုက်ရင် branded ကိုဝယ်မဟုတ်ဘူးအဲထားလိုက်ပါတော့တချို့ကြတော့ cost ကိုတွက်တယ်လေအဲ့ကိုမျိုးစုံကိုင်ချင်တယ်လေအခုက fashion ကအဓိကပဲကွာအဲ့ကြောင့်အဲ့လိုမျိုးမျိုးစုံကိုင်ချင်ရင်လေဈေးတင်းတင်းလေးလည်းအများကြီးရှည်ဆိုပိုကောင်းပါရဲ့ရှင်ဟုတ်ဒီ size လေးက35လမ်းခုခုခုရှည်ကြားမှာရှိရဲတကယ်လို့ရောက်ဖူးတဲ့သူတွေလည်းရောက်ဖူးမှာပါမရောက်ဖူးတဲ့သူတွေလည်းလာခဲ့ဖို့ဆွေရတော့ဖိတ်ခေါ်ချင်ပါတယ်အဲ့ဒီအဆုံရှိလို့ပါဟုတ်အဲ့ page number ရှည်ဆွေရအဲ့လိုမျိုးလေးခင်ရတဲ့သူတွေပေးရတယ်ဆွေရကြတော့ဟိုလိုမျိုးမရှိတဲ့သူတွေကိုအလူလုတာများတော့အဲ့လိုမျိုးလေးဆိုတော့ပေးပြမှာဟုတ်ဟုတ်ပေးရဲ့ဆွေရဟိုဟိုတလောကဆိုလဲအဲ့လိုအလူအမတယောက်ကလေအမှန်တမ်းပြောသူကလေးလေးတွေကိုသူ့ပြီးလူပေးရပါတော့ဒါပေမဲ့သူဝတ်ဆရာမရှိဘူးတဲ့လာပြောတယ်လာပြောတော့ကျတော့ဆွေကအဲ့မှာဆွေလည်းတကယ်ချုပ်ပေးထားတာဟာမဝတ်ရသေးဘူးကွာအစ်စ်ချက်ချက်အာသူ့ရအောင်ပို့ပေးလိုက်တယ်ဒါပေမဲ့သူ့အလူမှာအလုံးကလှရဲလို့ပြောကြရဲဆိုတော့ကိုဝမ်းတာပါတော့အဲ့လိုမျိုးပေါ့နော်ရှိရလို့တော့မဖြေတော့ဘူးထပ်ပြီးမပေးတဲ့လောက်တော့အဲ့လိုမျိုးဆွေရဲ့ page မှာလေအဲ့လိုကိုချစ်ခင်တဲ့လူတွေရှိရဲမရှိစင်မပြေလို့ဆိုလာပြောရဲကွာအဲ့လိုမျိုးဆိုရှင်ကိုကဒီချိန်မှာကွာသူများကင်ချင်လဲကိုလည်းကင်ချင်မှာပေါ့အဲ့လိုမျိုးညီမလေးတွေဆိုလဲဆွေကဖက်နဲ့တရားအစာပေးတယ်ဟုတ်ဘာလို့လဲဆိုတော့အစဉ်းစားကြည့်လေသူများတွေအကုန်လုံးဘလို့ပဲကိုရဲ့သားသမီးကိုတာဝန်ယူပေးရဲ့အလူပဲဖြစ်ဖြစ်သူတို့မှကျတော့မျက်နှာငယ်ရမှာလေအဲ့ဒါကြောင့်မလို့သူကဝတ်ဆရာတကယ်မရှိတာအဲ့အမအဲ့ဒါနဲ့ဆွေပို့ပေးလိုက်တာပေါ့နော်အဲ့လိုမျိုးဆိုရင်ကြည်နူးရတယ်ဟိုတအားဘလို့ပြောမလဲကြီးကျယ်ခန်းထားတဲ့အလူမဟုတ်ပေမဲ့ပေါ့သူများတစ်ဖက်သားကိုဖြည့်ဆည်းပေးတဲ့သဘောပေါ့နော်ဟုတ်နိုင်တဲ့လောက်လေးပေါ့ပုံဖို့ပေးတဲ့ချိန်မှာတော်တော်ဝမ်းသာသွားတာပေါ့ဘာလို့လဲဆိုတော့သူတို့အဆင်ပြေသွားပြီပေါ့အဲ့လိုမျိုးပေါ့အခုဆိုတချို့ကြလည်းလာပြီးတော့အကူညီတောင်းကြရရှိရပေါ့အခုလည်းဆွေကအများကြီးအဲ့လိုလက်ဆောင်ပေးတဲ့အချင်းရှိရလေအဲ့လိုအိတ်ကလေးဆိုလည်းပေးခြင်းနဲ့ဟုတ်ဟုတ်ကဲ့ပါအစိုးရကပူတိုင်းကသားလေးရှိရလေသားလေးကိုမရှင်ပြုတ်ဖို့အတွက်ရှိရရှိရဆွေအခုလည်းပတ်စံစုနေတာအဲ့အတွက်လည်းပါဟုတ်ဆွေကတော့အဲ့လိုជីជីမမကိုလုတ်ပေးခြင်းတာပေါ့ជីជីမမဆိုတာကជីကျဲခန်းထားတဲ့ပွဲမျိုးမဟုတ်ပြောတာမဟုတ်မရှိရလူတွေစတူရီတာကျွေးပြီးတော့ဆွေကတော့အဲ့လိုကြီးလေအလူကိုအဲ့လိုလုတ်ချင်တာပေါ့နော်ဟုတ်ရုံးခဲ့ရတယ်ဆိုတော့တဲ့ဘယ်လိုပြောရမလဲကိုသားသမီးမျက်နှာမငယ်အောင်တော့သူ့လိုချင်တာအ ਨੇ သမတို့ကျွန်မဖြည့်ဆည်းပေးနိုင်တယ်လေဗဇက်ကဟလိုက်တာနဲ့ဘာဆိုရင်ဝယ်ပေးနိုင်တယ်ပေါ့နော်အဲ့လိုအနေထားလေးရအောင်တော့ရုံးကန်ရတာပေါ့ဟုတ်အားလုံးရှင်ပြုတ်ဆိုအားလုံးကလာပြီးတော့မှတော့တက်ရောက်ကြမဲ့အချိန်မှာလှချင်တာပေါ့သိရမလားကိုသားလေးကိုလည်းဂုံမငယ်အောင်ကိုကလည်းလုံးဝလူတွေရှိမှအဲ့လိုကိုသားလေးနဲ့တင့်တင့်တယ်တယ်တော့ဖြစ်ချင်တာပေါ့ရှင်ပြုတ်ပါလေနော်အဲ့လိုကိုချင်းစာလို့လေစဉ်းစားကြည့်လိုက်လေကိုသားသမီးလေးကတော့သူတို့ဘက်ကတာဝန်ယူလို့ဖြစ်ပေမဲ့ကိုမှဝတ်ရချင်ကိုသားသမီးမျက်နှာငယ်မယ်လေအဲ့ဒါကိုမဖြစ်စေချင်တာမဖြစ်စေချင်လို့ကိုပို့ပေးလိုက်တာဟုတ်ပို့အဓိကကတော့သဘောတရားတစ်ခုကကလေးရာတစ်ခုခုလိုချင်လို့အကြောင်းကတစ်ခုခုပေါ့နော်တောင်းလို့မပေးနိုင်ဘူးဆိုရင်ကလေးလေးမျက်နှာငယ်ရမယ်ကလေးလေးစိတ်ငြိမ်ရမယ်အဲ့လိုဖြစ်မျိုးတက်နိုင်ဆုံးမဖြစ်အောင်တော့ဆွေစူးစမ်းပါတယ်ဟုတ်သူဖြစ်ချင်တာကိုအားလုံးအဆုံးထိပံ့ပိုးပေးဖို့ပါဟုတ်သူဖြစ်ချင်တယ်သူနိုင်ငံခြားသားချင်တယ်ဆိုအဆုံးထိပံ့ပိုးပေးရမှာပေါ့ကအားခံစားရတာပေါ့နော်ရုပ်တရက်ကသူကအဲ့လိုမျိုးပြောလိုက်မယ်လို့မထင်ထားဘူးအဲ့လိုအင်တာဗျူးမို့လို့ငိုပြရလည်းမဟုတ်ဘူးတကယ်သူပြောလိုက်တဲ့စကားမှထိသွားအားကြောင့်မေးရမရအောင်မထိနိုင်ဘူးဘယ်လိုကြာလားလူတိုင်းတူတူပဲလို့ထင်ပါတယ်နော်ကိုသားသမီးနဲ့ပတ်သက်လာလို့ရှိရင်မအေးတိုင်းမှာခံစားချက်ရှိကိုရှိဟုတ်တောင်းလေးရတီးတဲ့အတန်လေးကိုကြာတော့ပုံပြီးခံစားရတယ်ရုပ်တရက်အဲ့လိုမျိုးမထင်ထားဘူးလေကျမပြီးတော့တင်ပေးရပါလိမ့်မကြိုက်ဘူးသိရမလားဒါမေးမှမလို့နင်းဒါဖြေလို့အဲ့မျိုးဆိုတော့ဒါမှမဟုတ်တာသူ့စိတ်ထဲရှိတာပြောအဲ့ဒါသူ့စိတ်ထဲရှိတာပြောလိုက်တဲ့အချိန်မှာလူကကြောင်ပြီးတော့လေတအားခံစားရဟုတ်
အော်နီနီကတော့ညီမလို့လည်းခင်ရတယ်ဆိုတော့ဘာပဲပြောပြော congratulation ပါအရင်လဲဝမ်းသာပါတယ်လို့ဆွေးရလေတကယ်ပါအဲ့လဲဩပါတယ်လို့တကယ်မသိဘူး तू ဘာလို့ဆိုတော့ဆွေးတော့ကလေ personally တာခင်တာအဲ့ဒါတွေကြတော့လေဝင်ရောက်ဆက်ဖက်တာမျိုး तू များမသိစေချင်တဲ့အကြောင်းမမေးဘူးပေါ့နော်အဲ तू ပြမှာပဲ तू ပရိသတ်နဲ့အတူတူပဲသိရတာပါရှင်ဟုတ်အဲဘလို့အဲ့ဩတော့ဆိုအဲ့ဩပါတယ်တကယ်လဲအဲ့ဩတယ်ဒါပေမဲ့အဓိကတော့လူဆိုတာကနှစ်ပေါင်းပဲဘလို့ပဲတွဲတွဲကိုယ့်ရဲ့စိတ်ချမ်းသာမှုကိုနဲ့ကိုက်ညီဖို့ကိုပျော်ရွှင်ဖို့ပဲလိုတာပေါ့နော်အားကြောင့်မင်းကြီးတွေအများကြီးဝမ်းသာပါတယ်လို့ဟုတ် तू ကလည်း तू ကသူဆက်တော့လုပ်လိုက်တဲ့လူပဲလीနော်အဲဆိုတော့အဲ့လိုမျိုးတော့မပြောပါဘူးဟုတ် तू ပြောတာနင့်နင့်ကိုကိုချင်းစာတယ်လာပြီးတယ်ဘာလို့လဲဆိုတော့ तू ဘယ်လဲအဲ့အရင်ရှိတော့မော့ကြည့်ရတယ် तू ပုတ်သွားတယ်လေအဲ့လိုမျိုးတော့ပြောတယ်မိုက်တယ်လိုက်ပါတယ်ဟုတ်ဟုတ်ကဲ့ပါကုလားတော့ညမိတ်ဆက်ပေးဖို့ရည်လားတကယ်ကြီးမတွေ့ရသေးဘူးဟုတ်ဆိုတော့ပေါ်မှာတွေ့ရခါကြရောဘယ်လိုမျိုးလေးအဓိကသူရောဘာပလန်လေးအဓိကတိုင်ပင်ထားမှုရှိလဲအဲ့တော့တော့မရှိပါဘူးနီနီကကျတော့ teamwork နဲ့သွားတာဆိုတော့လေသူ့မှာသူကအစီအစဉ်တကြအများနဲ့အလုပ်ကိုတည်တက်စွာလုပ်တတ်တယ်လို့ဆိုတော့သူစီစဉ်ရှိပြီးသားနေမှာပါ3ရောကတော့အဓိကတော့သူချစ်ချင်တာလေးပေါ့နော်တကယ်လို့ပန့်ပိုးယုံပါပဲဟုတ်ဝမ်းသာပါရဲ့ဘာလို့လဲဆိုတော့လူတွေအကုန်လုံးမှလေဘလို့အချိန်တွေပဲဖြစ်ဖြစ်ဟိုမိမတယောက်ရဲ့ဘဝမှာပေါ့နော်ဘလောက်ပဲဘလို့ပဲဖြတ်တန်းခဲ့ရဖြတ်တန်းခဲ့ရကို့အနာမှာအခုတကယ်တမ်းမိုးထားပြီးတော့လက်ထက်မဲ့လူဆိုလို့ရှိရင်အရန်ချိန်နဲ့ဆရာကောင်းနေပေါ့နော်အဲ့ဒါမိန်းကလေးတယောက်ဘဝမှာအရေးကြီးဆုံးပဲရွေးချယ်ခဲ့ကြတော့ရှိမှာပဲဒါပေမဲ့တကယ်အခုလိုမျိုးတမ်းမိုးထားပြီးတော့မှအဲအဲ့လိုမျိုးလေးမြင်ရတာတကယ်ဝမ်းသာပါတယ်လို့ဟုတ်အဓိကအချစ်နဲ့ပတ်သက်ရဆိုတာလေအချစ်ဆိုတာကတော့မတည်မြဲဘူးချိန်မှလေအများကြီးပဲအများဆုံးမှာအများကြီးပဲကွာတရွေးချယ်စရာတွေကမို့လို့ပေါ်ပြီးတော့ဒီ application တွေလောက်များနေတဲ့ခေတ်မှာတစ္ဆာဖောက်ဖို့အရန်လွယ်ဒါပေမဲ့ဘာနဲ့ထိန်းရလဲဆိုတော့တန်ရောစင်နဲ့ပြီးတော့တယောက်နဲ့တယောက် respect ထားမှုပေါ့တယောက်နဲ့တယောက်မရှိတဲ့အချိန်မှရောရှိတဲ့အချိန်မှရောအတူလက်တွဲထားနိုင်မှုအဲ့ဒါတွေကအရေးကြီးပါတယ်လို့ရှိထင်ပါတယ်ဟုတ်ထားသွားခဲ့မေဆိုသူ့ရွေးချယ်မှုပဲလေဘာလို့လဲဆိုတော့ကိုကဇွတ်ဆွဲထားပြီးမှကို့နားမှာမပြောရင်လေကိုလည်းဘယ်စိတ်ဆင်းရဲရမယ်အဲ့ကြောင့်သူ့ကိုလည်းပြောထားပြီးသားအဲ့လိုမျိုးဖြစ်ကတော့ဘယ်သူမှအဖြစ်မခံအဲ့ကြောင့်ရွေးချယ်စဉ်းစားပေါ့နော်အဲ့လိုမျိုးဟုတ်အဲတုတ်ပြဲပဲလို့ one on one ထဲမှာပေါ့အရန်ချစ်တာဆိုတော့လေဒါပေမဲ့လည်းလူဆိုတာကအမြဲတမ်းပဲသူမရှိရင်မဖြစ်ဘူးဆိုတာတကယ်တော့ခံစားရတဲ့အချိန်မှပဲခဏပါပဲပေါ့ပြီးလို့ရှိရင်လည်းကိုဘဝကိုဆက်ပြီးရုန်းကန်ကြရမှာလေအဲ့ကြတော့ကိုကကိုပဲဆက်ရုန်းကန်ရုံပေါ်အာတင်းပြီးတော့မရလောက်ဘူးတင်တယ်မရလောက်ဘူးတင်တယ်စီရအချစ်ဆုံးဆိုတော့ဟုတ်အချိန်တခုတော့လိုအပ်မှာပေးဆက်ရမှာပေါ့နောက်တစ်ယောက်တွေ့တော့ယင်ထဲမှာတော့သွားရှိနေမှာလေအဲ့လိုမျိုးပေါ့သူမင်္ဂလာဆောင်တော့မှာလို့တော့စီရမကြားသေးဘူးအဓိကကတော့သူ propose လုပ်တဲ့ပုံစံပဲစီရမြင်တာပေါ့နော်အဲ့ကြတော့ဆောင်ကလို့ရှိရင်လည်းအလုံးတငယ်ချင်းတွေအလုံးကတော့ကြော်ချမှာလို့ဟုတ်လက်ဆောင်လေးဆိုရင်တော့အဲ့လိုမျိုးသူနဲ့သူကြိုက်မဲ့ဟာလေးတခုခုပေါ့ဟုတ်ကျေးဇူးပါရှင်ကျေးဇူးပါရှင်